可以种菜的，种菜还不种农多嘛？几级？不注意。所以底下隔离的啊，罗的哦，这么说，都看的是看嘛是的，设备上隔离的呗，是吧嘞？都罗里家罗，都罗把玩，都罗米巴里家罗的，都哪里大嘛是的，都哪里大家只有话的，是的，苏瑞耶、苏拉耶，比如安乐只有话讲水来的，设备上的呗，是吧嘞？啊，酷，底隔离的也变下一段，开开的，你还新的都罗，哦，都罗不话嘛，不罗内查的，你呀，中队你呀嘞，不罗阴塞你呀嘞，不罗偏心你呀嘞，苏拉哥，这么呢，都设备机在呀嘛？哎呀，我那路前那个，啊，这个去大概是中大，对对，去去偏的，偏的嘞，是啦，这个，你东家到的淘宝买一下去的不咯？买一下去的，但咪今天买买下到淘宝买内多了不？啊，这个配饰个嘞，淘宝买内多嘞，许多的，中大，这个铁蛋中大的不客气，石蛋、古蛋、铁蛋中大的这个，地面包的嘞，咪淘宝内不不？啊，成为东部啊边下嘞，但咪第一批是将多个的 KBC management 都得 game 收到的，KBC 个嘞，啊，偷偷偷办的，但咪的不拉手都普遍客人都得，但一路被过年来的，一下周末的车路啊的下推推东部，周末嘞高的，我们这高看的不多，推推东部，一路有的比到的铁蛋收到，就新华印度吧，都来带下的不，一路来带下的收到。米巴的个多多那个开车吧嘞。第四看啊，设备上那个罗德奈牛呢，对个苏德林苏家呢，安乐节约个设备上那边批发嘞。德奈地他对个代表瑞章，米吉纳牛老南节约奥苏，毛丹约马西耶，就么说设备上看嘛，可能内在来批发嘞。设备上超越着西耶呢，多个罗张大瑞被批发嘞。路也同样着西耶张大瑞，多个一波古尼瑞路安尼的路，设备上看都大文干个表白嘞。木就张大新安尼，一拆单边得多真尼的张大瑞来新尼了吧。等他股别细蕊一边，一波股泥蕊面积六安尼的六十倍上那个表白嘞。阿古所言，张三开开张张出多来个零眼瑞来新尼比六表白加白嘞，安乐只有个呢十倍上来嘞乌拉山诺加加罗。哎，那乌兹只要你呢，米达苏瑞耶路阿切，达德米瑞耶路阿切，对个么偏西北那呢转，米巴的乌你呢，哥哥哥么这么呢偏亚的路表白白嘞。所以看着么了，表么得表么得，我看着了，宝贝啊，啊，拢是我的呢。我一接一接嘛，一隔离的叫嘛，我批，阿妹，俺也搞吧嘞，都汤搞吧嘞，是拢先挨点钱嘛，大家都快要完了，就拢打的米面嘞，将大将多的面嘞嘞，喏，看到没有？那叫么？你像一几个，你像一宝贝啊，就拢标准了。米巴瑞，你那来一边出皮，一路路铺来什么皮的路？你一边不干了么？偏难的不路，设备上那个脚皮咋办嘞？隔离啊，都要不呢？哎，所以，起码要用啊隔离的啊，啊，过啊，你啊，天气啊，开开的，这的，隔离的啊，要家里啊，路标不呢？明隔离了啊，标皮了，所以你啊，天气啊，开开了，哎呀，什么标不？那么皮的，啥问题了？什么标？ဒီမှာစစ်ဆောင်နေရတယ်ဆိုတော့သူများနဲ့မတူဘူးဆိုတော့အဲနည်းနည်းမျက်နှာငယ်ရပါတော့သူများတွေအဲဟုတ်တယ်အခုလိုကျူရှင်လက်မထားနိုင်ဘူးဆိုတော့ညဆိုလဲကိုမိသားစုတွေနဲ့ပဲဆိုတော့ဆက်ဆက်ကြတဲ့နေရာလဲအဆင်မပြေတော့အဲမျက်နှာငယ်ရလဲသူများကြားထဲမှာဝင်ဖို့ဆိုတာလဲတော့ခက်ခဲတာလဲလူကြားထဲမှာမတူရေတော့ပေါ့နော်ကိုကမျက်နှာငယ်တော့လဲသူများလိုအဲသူတို့ကဒုက္ခတဲ့အဲစစ်ဆောင်ကဆိုရင်မျက်နှာသူများတွေတိတ်အရေးမပေးကြဘူးလေတော့နေရာတိတ်မပေးချင်ဘူးလို့တော့အဲမျက်နှာငယ်ရပေါ့အဲ့လိုမျိုးစိတ်ထဲမှာမခံစားရအောင်မျိုးလေမပြောတတ်ဘူးအရာငိုချစ်စိတ်ပဲပေါက်လေလေတော့ကပ္ပစနဲ့ရိတ်ခါအဖွဲ WFP ကကယူနာ KMSS အဖွဲ့ကနေတဆင့်ဆန်စီစားပဲအတွက်စစ်ပေးဆောင်တို့ဥကိုထောက်ပံ့ငွေ7500ထောက်ပံ့ပေးနေတယ်လို့တခြားလိုအပ်ချက်တချို့ကိုလည်းကချင်နှစ်ကျင်းခရိယံအဖွဲ့ချုပ် KBC ကနေကူညီပံ့ပိုးပေးပါတယ်။ဒါပေမဲ့လည်းလုံလောက်မှုမရှိဘူးလို့ပြောပြကြပါတယ်။တနိုင်းဟူကောင်းဒေသကစစ်ပေးဆောင်တချို့တွေကကျွန်းဆက်စစ်ပေးဆောင်စခန်းမှာလူဦးရေ600ကျော်နဲ့ပမ်တီနေမြင်ကမှာတော့လူဦးရေ180နီးပါးလောက်နေထိုင်နေကြတာဖြစ်ပြီးစစ်ပေးဆောင်အားလုံးအတွက်အခြေခံအသုံးဆောင်ပစ္စည်းတွေကလိုအပ်နေသေးပါကျောင်းဆက်စစ်ပေးဆောင်စခန်းကစစ်ပေးဆောင်ပြည်သူတွေကတော့2018ခုနှစ်မေလကတနိုင်းဒေသပတ်ဝန်းကျင်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်မြစ်ကြီးနားမြို့ကိုထွက်ပြေးလာကြတာပဲဖြစ်ပါရဲ့ရှင်